အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မှာတော့မယားငယ်ကမယားကြီးကိုယောက်ျားမှရှိတဲ့ပိုင်ဆိုင်မှုတွေခွဲပေးရမှာဆိုလို့လက်စဖြောင့်ပစ်ခဲ့တဲ့အမှုလေးတစ်ခုအကြောင်းကိုကျွန်တော်ပြောပြချင်ပါတယ်လဲလဲဆိုတဲ့ကောင်မလေးတစ်ယောက်ကတည့်ရက်သူ့အိမ်မှာအေးအေးဆေးဆေးဒီတိုင်းထိုင်နေတော့ပေါ့နော်အိမ်ရှိရာတကားခောက်တန်ကြားလိုက်ရတယ်အဲ့နဲ့ထသွားပြီးတကားကိုဖွင့်ကြည့်လိုက်တော့တကားရှိမှာရက်နေတာအရက်6ပေလောက်ရှိတဲ့လူတစ်ယောက်ပေါ့နော်အဲ့လူကစက်ကတ်ထဲကလူပြတ်ပုံစံဝတ်စားထားတယ်ဘိတ်ကတ်တွေရောပေါ့နော်အဲ့လူတစ်ယောက်ကိုသူတွေ့လိုက်ရတယ်အဲ့လူရဲ့လက်ထဲမှာတစ်ဖက်မှာပူပေါင်းတွေကင်ထားပြီးတော့နောက်တစ်ဖက်မှာကျတော့ပန်းချင်းကင်လာတယ်ပေါ့နော်ဆိုတော့လက်လက်ရတကားလေးဖွင့်ပေးလိုက်တော့လူပြတ်ကလက်လက်စီကိုပန်းချင်းနဲ့ပူပေါင်းတွေလှမ်းပေးတယ်လဲလဲရယူလဲယူလိုက်ရောအဲ့ချိန်မှာလူပြက်ကတနက်ကိုစွဲထုတ်လိုက်တယ်ပြီးတော့လဲလဲကိုချိန်တယ်နောက်တော့ပြစ်ထလိုက်ရောဆိုတော့အဲ့လူပြက်ကလဲလဲကိုဘာလို့ပြစ်တက်လိုက်ရတာလဲတကယ်တော့ဇလန်းကဒီမှာစတာမဟုတ်ပါဘူးတခြား main ကလေးတစ်ယောက်ရှိနေတယ်သူ့နာမည်ကခရီးခရီးကအဲ့တုန်းကအသက်28နှစ်ကားဒီအဟောင်းရောင်းတဲ့ဆိုင်တစ်ခုမှာအလုပ်လုပ်တယ်တပည့်ရေပေါ့အဲ့ဆိုင်မှာခရီးကကားတွေကိုပြန်ပြီးတော့ပြုမြင်ထိန်းသိမ်းရတဲ့အလုပ်ကိုလုပ်ရတယ်ခေအဲ့လုံမှာတော့အရန်ကိုတော်တာတော်ရမှာတော်တော်တော်တာတော်လုံးလို့အဲ့ဆိုင်ရဲ့ပိုင်ရှင်ရတာကိုခရီးကိုမျက်စိကျပြီးတော့သဘောကျတယ်ပိုင်ရှင်ရဲ့နာမည်ကမောင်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 နဲ့ခရီးနဲ့ကမကြာခဏတယောက်နဲ့တယောက်အလုပ်စားကြနှောက်ကြနဲ့အလုပ်ထဲမှာလည်းတင်းတင်းရှိကြတယ်နောက်တော့နှစ်ယောက်သာတွဲပြစ်သွားတယ်မောင်မောင်နဲ့ခရီးကတယောက်နဲ့တယောက်တော်တော်ကိုသဘောကျတယ်မောင်မောင်ကခရီးနေတဲ့သူငှားထားတဲ့တိုက်ခန်းအတွက်ပေးရတဲ့တစ်လဒေါ်လာ400ကိုလည်းသူအမြဲပေးတယ်တိုက်ခန်းကပေါ့နော်ကျောင်းတက်ရောက်တော့ချစ်ကြပြီးတော့အမြဲတမ်းတတွဲတွဲနေပေါ့နော်ခက်တာသူတို့နှစ်ယောက်ကြားမှာအတားအဆီးတစ်ခုရှိနေအဲ့ဒါဘာလဲဆိုတော့မောင်မောင်ကအိမ်အောင်ရှိတယ်မောင်မောင်နေနေကလက်ရှိမိန်းမနဲ့ကွာရှင်းမယ်ဆိုလို့ရှိရင်လေရိုးရိုးလေးဒီတိုင်းကွာရှင်းလိုက်အောင်လည်းမပြီးဘူးမောင်မောင်ရဲ့ပိုင်ဆိုင်မှုတွေကိုလည်းတဝက်ခွဲပေးရမှာအဲ့တော့မောင်မောင်ကွာရှင်းတာကိုမလုပ်ချင်အဲ့တော့ခရီးကအကြံတစ်ခုကြံလိုက်တယ်ပေါ့နော်ဒီတော့သူကြံထားတဲ့အကြံကိုမောင်မောင်ပြောပြတယ်အဲ့အကြံဘာလဲဆိုတော့ဒီမောင်မောင်ရဲ့မယဲ့ကြီးကိုသူတို့နှစ်ယောက်ကြားနေပြီးတော့ဖယ်ထုတ်ပြဖို့ပေါ့တညမှာတော့ခရီးကဒီ costume store ဆိုင်တစ်ခုကိုသွားတယ် costume ဆိုတာဘယ်လိုပြောမလဲဆိုတော့အဲ့လိုပေါ့ဒီလူပြတ်ပုံစံဝတ်တာတို့ Spider-Man ပုံစံဝတ်တာတို့အဲ့လိုမျိုးဝတ်စုံတွေရောင်းနေပေါ့နော်ဆိုတော့အဲ့မှာသူကလူပြတ်ဝတ်စားတွေဝယ်လာလိုက်တယ်လူပြတ်ပုံစံနဲ့တူအောင်ပြင်ဖို့စဉ်ဖို့ဒီ makeup တွေရောအဝတ်စားတွေရောလူသမ ्या အကုန်မပြစပင်အတုတွေရောပေါ့ဒီနှာခေါင်းအတုတွေရောအကုန်ဝယ်လိုက်တယ်နှစ်ရက်လောက်ကြာတော့ခရီးကအဲ့ဒီဆိုင်မှာဒီပစ္စည်းတွေသွားဝယ်ပြီးနှစ်ရက်လောက်ကြာတော့မောင်မောင်ရဲ့မိန်းမလက်လက်ရသူ့အိမ်မှာသူသူ့ရဲ့အရွယ်ရောက်ပြီးသားသားတစ်ယောက်ရှိတယ်ပေါ့နော်သူသားနဲ့အေးအေးဆေးဆေးလေးရှိနေတဲ့အချိန်မှာရုတ်တရက်အိမ်ရှိရာတကားခောက်တန်းကြားလိုက်ရတယ်အဲ့တော့လက်လက်ကဘာလို့လဲသိရဖို့အတွက်တကားဝါကိုထွက်လိုက်တယ်ပြီးတော့တကားကိုဖွင့်လိုက်တယ်ဆိုတော့အစမှာကျွန်တော်ပြောခဲ့သလိုပဲစက်ကတ်ထဲကလူပြတ်ပုံစံဝတ်ထားတဲ့လူတစ်ယောက်ကိုတွေ့လိုက်တယ်ဆိုတော့အဲ့လူပြက်ကသူ့လက်ထဲကပူပေါင်းတဲ့ပန်းချင်းကိုလက်လက်စီလှမ်းပေးပြီးတော့လက်လက်ကိုတန်းတန်းနဲ့ပြက်တတ်သွားတယ်။ပြီးတော့လူပြက်ကသူ့ကားစီကိုပြန်လျှောက်သွားတယ်။ပြီးတော့ကားပေါ်တက်ပြီးတော့ကားကိုမောင်းပြီးတော့ပြေးသွားတယ်။ဆိုတော့ချက်ချင်းပဲအိမ်မှာရှိနေတဲ့လက်လက်သား911ကိုဖုန်းခေါ်ပြီးတော့လှမ်းကြောင်းကြားလိုက်တယ်။အဲ့ချိန်မှာလူနာတင်ကတော့ချက်ချင်းရောက်လာတယ်။ရောက်လာပြီးတော့လက်လက်ကိုဆေးကိုအမြန်ပို့လိုက်ကြတယ်။ဆရာဦးနေလည်းအတက်နိုင်ဆုံးအတက်ငယ်ကိုစူးစမ်းကြသေးတယ်။ဒါပေမဲ့ကံမကောင်းလိုက်ပါဘူး။သူတို့ဆေးရုံရောက်ပြီးနှစ်ရက်နေတော့လဲလဲကိုကူတာဖို့အတွက်အသက်ငယ်ဖို့တတ်ထားတဲ့ဒီဆေးဝါးအထောက်အကူတွေကိုဖြုတ်လိုက်ကြရတယ်ဆိုတော့မရတော့ဘူးပေါ့နော်ဆိုတော့လဲလဲလည်းစုံသွားတယ်ပေါ့အဲ့မှာပဲရဲတွေကအချက်ချင်းဒီကိစ္စကိုစပြီးစုံစမ်းစစ်ဆေးကြတယ်ဆိုတော့လူသက်တရခံဘယ်သူဖြစ်နိုင်မလဲဘယ်လိုလူတွေပေါင်းပတ်သက်မလဲဆိုပြီးတော့စုံစမ်းကြတယ်ဒါပေမဲ့သူတို့မှာရှိတဲ့အချက်လက်ကဘာပဲရှိတာလဲဆိုတော့လူသက်သမားကအရက်၆ပေလောက်ရှိမယ်လူပြတ်ပုံစံဝတ်ထားတယ်ဒါပဲတည်တယ်တခြားဘာမှဘာချက်လက်မှမရှိဘူးပေါ့နော်ဆိုတော့ရဲတွေထင်တာကလူတက်တဲ့ဒီလူပြတ်ပုံစံဝတ်ထားတဲ့လူကလဲလဲရဲ့ယောက်ျားမောင်မောင်ပဲဖြစ်မယ်လို့သူတို့ထင်ကြတယ်။ဒါပေမဲ့မောင်မောင်မှာသူ့မှာအလီပိုင်ပြစရာတတ်သေးရှိနေ။ဘာလဲဆိုတော့လဲလဲအသက်ခံရတဲ့အချိန်မှာတော့မောင်မောင်ကသူ့တငယ်ချင်းတွေနဲ့အတူတူကားထဲမှာရှိနေတာ။ကားမောင်ရင်တန်းလန်းကြီးပေါ့နော်။အဲ့အချိန်ကြီးပေါ့။ဆိုတော့ရဲတွေကစုံစမ်းကြည့်တယ်ဆက်ပြီးတော့စုံစမ်းတယ်ပေါ့နော်။မောင်မောင်ရဲ့သူ့နဲ့ပတ်သက်တဲ့လူတွေဘယ်လိုတွေရှိလဲဆက်စစ်ဆေးတော့မောင်မောင်နဲ့ခင်ကြီးကအဲ့လိုမျိုးလဲလဲမသိအောင်အပြင်မှာဒီလိုမျိုးအထိတ်ဆက်အဆက်ဆက်ရှိနေကြတယ်ဆိုတာသိသွားတယ်။သိတော့ရဲတွေရဲ့ target ကခရီးစီကိုပြောင်းသွားကြပြန်တယ်။ရဲတွေကအနီးနားမှာရှိတဲ့ဒီကျွန်တော်ခုနပြောတဲ့ဒီအဝတ်အစားရောင်းတဲ့ဆိုင်တွေကိုလိုက်ရှာတယ်။အဝတ်အစားရောင်းတယ်ဆိုတော့အဲ့လိုမျိုး costume တွေရောင်းတဲ့ဆိုင်ပေါ့နော်။လိုက်ရှာတယ်
ပြီးတော့မကြသေးခင်မှာအဲ့လိုမျိုးလူပြဝေစားရောင်းလိုက်တာရှိမရှိစစ်ဆေးကြတယ်ရဲတွေကရောင်းစည်းကြီးကိုစစ်ဆေးကြည့်တော့စစ်ကြီးကဘယ်လိုပြောပြလိုက်လဲဆိုတော့လာဝဲလေးလူကမိန်မမိန်ကလေးတယောက်အဲပုံစံဒီဘာတွေပြောပြလိုက်တော့ဒီအရောင်းစည်းကြီးပြောပြလိုက်တဲ့ပုံစံခရီးပုံစံနဲ့တော်တော်လေးကိုတူနေနောက်တော့ရဲတွေကလူပြက်ဟာလဲလဲကိုတက်ပြီးထွက်ပြေးသွားတဲ့ကားကိုလည်းတွေ့သွားကြတယ်ကားပါကင်တခုခုမှာဒီတိုင်းပြစ်ထားခဲ့တာပေါ့နော်ကားရပ်ပြီးတော့အဲ့လူပြက်ကပဲလာရက်သွားတယ်ပြီးတော့ကားကိုဘယ်တော့မှပြန်လာမမောင်းတော့ဒီတိုင်းထားခဲ့တာဆိုတော့အဲ့ဒီကားထဲမှာလူပြက်ရဲ့သဘင်တုကနေကြွကြခဲ့တယ်လိန်မောင်ရောင်သဘင်တုတွေတွေ့လိုက်တယ်ဒါပေမဲ့အဲ့သဘင်အတုအပြင်အဲ့ကားထဲမှာရှိခဲ့တဲ့လူတယောက်ယောက်ရဲ့အညိုရောင်သဘင်အစ်စ်တွေကိုလည်းရှာတွေ့ကြတယ်ဆိုတော့ရဲတွေကသူတို့ရှာဖွေဝရန်ရအောင်လုပ်လိုက်တယ်လုပ်လိုက်ပြီးတော့ခရီးရဲ့တိုက်ခန်းဝင်ပြီးတော့စစ်ဆေးကြတယ်အဲ့မှာရဲတွေဘာထက်တွေ့လဲဆိုတော့လူပြက်ဝတ်စုံမှာရှိတဲ့လိန်မောင်ရောင်သဘင်အတုတွေရောဒီကားထဲမှာတွေ့တဲ့ပုံစံအတိုင်းပဲအညိုရောင်သဘင်အစ်စ်တွေရောဒီခရီးရဲ့တိုက်ခန်းမှာထပ်တွေ့ကြတယ်ဒါပေမဲ့ကံမကောင်းတာကဒီသဘင်နေတဲ့တွင်တက်တရားမခိုင်လုံးဖြစ်နေတယ်အဲ့တော့ခရီးကိုသူတို့လူတက်မှုနဲ့တရားဆွဲလို့လည်းမရတယ်လို့လူတက်မှုမပအောင်ပတ်သက်နေတယ်ဆိုပြီးတော့လေကျွန်တော်ဆွဆွဲလို့မရလိုက်တော့တခုရှိတာကဒီစုံသက်စစ်စစ်မှုမှာရဲတွေကလဲလဲယောက်ျားဖြစ်တဲ့မောင်မောင်ကိုလည်းမသိငါတော့စောင့်ကြည့်နေကြတယ်စစ်လဲစစ်ဆေးနေကြတယ်ပေါ့နော်သူနဲ့ပတ်သက်တဲ့သူ့လုပ်ရက်တွေဘာတွေရှိလဲပေါ့ဒါပေမဲ့ဒီလူတက်မှုမှာမောင်မောင်ပအောင်ပတ်သက်နေတယ်ဆိုတာဘာသက်သေမောင်မရှိတာဘာလို့လဲဆိုတော့ तू ကအလီဗိုင်လဲပြနိုင်တာပေါ့ဆိုတော့ဒါပေမဲ့ရဲတွေဘာရှာတွေ့သွားလဲဆိုတော့မောင်မောင်ဟာဒီသူ့ကားရောင်းတဲ့အလုပ်ပေါ့နော်ဒီတပည့်ရဲ့ကားအရောင်းဝယ်လုပ်တဲ့အလုပ်မှာလိန်လယ်မှုတွေရှိနေရဆိုတော့သတိထားမိသွားတယ်သိသွားတယ်ပေါ့နော်အဲတပည့်ရဲ့ကားရောင်းတာဆိုတော့ကားနဲ့ပတ်သက်တဲ့အချက်အလက်တွေကိုကားရဲ့စာရွက်စာတမ်းစာသဖြင့်ပေါ့နော်အဲ့လိုမျိုး customer ကဆိုလိုရပါဒီကားထားပါတော့ model ဘယ်လောက်ဆိုလို့ရှိရင်သူ့တမျိုးပြောင်းပြောတာတော့ဒါမှမဟုတ်ရှင်မောင်းထားတဲ့ကီလိုမိုင်နှုန်းအများကြီးရှိတာကိုရှော့ထားတာတော့စသဖြင့်ပေါ့နော်အဲ့လိုမျိုးလိန်လယ်မှုတွေကိုလုပ်တယ်လုပ်တော့အဲ့ဒါကိုရဲတွေကသိသွားတော့မောင်မောင်ကိုအဲ့ဒီလိန်လယ်မှုတွေဖမ်းလိုက်ကြတယ်ပြီးတော့ထောင်ထဲပို့လိုက်တယ်ဒါပေမဲ့လက်လက်ကိုတကယ်တတ်ခဲ့တဲ့ခရီးကိုတော့လူသတ်မှုနဲ့သူတို့မဖမ်းလိုက်နိုင်ဘူးခရီးကလွတ်နေတော့ပဲအဲ့လိုနဲ့3နှစ်လောက်ကြာသွားတယ်3နှစ်လောက်ကြာတော့မောင်မောင်လည်းထောင်ဝလွတ်လာပြီသူထောင်ဝလွတ်လာတယ်ဆိုရင်ပဲမကြောက်ဘူးခရီးနဲ့လက်ထပ်လိုက်တယ်ဒီတော့သူတို့အမြဲတမ်းနေခြင်းနဲ့အတူတူပြပြရှင်ရှင်နေရတဲ့ဘဝမျိုးမှာသူတို့နေအောင်နေနိုင်သွားကြတယ်ဒါပေမဲ့အဲ့ဒီကနေပြီးတော့15နှစ်ထက်ကြာသွားတယ်လက်လက်သေးဆုံးမှုကအဲ့ဒီအချိန်ထိဘာအပြေးမှမရှိသေးဘူးလူသက်တည်းခံလဲမမိသေးဘူးတနည်းကျတော့အဲ့ဒီမြို့မှာရှိတဲ့စခန်းတစ်ခုကိုဒီမဖြေရှင်းနိုင်ခဲ့တဲ့ဟိုးအရင်အမှုတွေကိုပြန်ပြီးတော့အဖြေရှာဖို့အတွက်ကိစ္စတစ်ခုဖြစ်လာတယ်အဲ့ဒီအမှုတွေထဲမှာဒီလက်လက်သေးဆုံးမှုလည်းပါလာတယ်ဒီတော့ရဲတွေကပစ္စည်းသက်တွေလူသက်တွေတို့တစ်ခါပြန်ပြီးစစ်ဆေးကြတယ်ဒီအယောင်စီးကိုပြန်ပြီးတော့စစ်ဆေးမေးမြန်းတာမျိုးတို့ဘာလို့ပေါ့နော်အဲ့လိုမျိုးပြန်လုပ်ကြတယ်ပြန်လုပ်ပြီးတော့သူတို့မှာသက်တွေတစ်ခုရှိရပါလေဆိုဇပင်ပေါ့နော်ဒီခရီးရဲ့တိုက်ခန်းမှာတွေ့ခဲ့တဲ့ဇပင်နဲ့ဒီကားထဲမှာပေါ့နော်သူတို့တွေ့ခဲ့တဲ့ဇပင်နဲ့ကိုအဲ့လိုမျိုးဓာတ်ခွဲခန့်ကိုပို့လိုက်တယ်ပို့ပြီးတော့ DNA စစ်ဆေးလိုက်ကြတယ်ပေါ့နော်ဒီအမှုစဖြစ်တဲ့အချိန်သူတို့ဇပင်တွေကိုစတွေ့တဲ့အချိန်တုန်းကကျတော့အခုလိုမျိုးဒီဘက်ကလိုမျိုးတိုးတက်မှုမရှိသေးတဲ့အတွက်ကြောင့် DNA စစ်ပြီးတော့အဲ့လိုမျိုးတရားခံရှာတာမျိုးမရှိသေးဘူးအဲကြောင့်အဲ့တုန်းက DNA စစ်တာကိုသူတို့မလုပ်ခဲ့ကြဘူးဒါပေမဲ့အခုကအမှုကတခါပြန်ပြီးစစ်ဆေးတာဆိုတော့ပြန်ပြီးတော့ DNA စစ်တာကိုလုပ်လိုက်ကြတယ်ဆိုတော့ဇဗင်နီယို DNA စစ်ကြည့်လိုက်တော့ဂျိန်းတွေပဲအသေးချာပဲခရီးရဲ့ DNA နဲ့လူတက်ပြီးတော့ပြေးသွားတဲ့လူပြက်စီးတဲ့ကားထဲမှာတွေ့တဲ့ DNA နဲ့အကိုက်ညီမှုရှိနေတာတွေ့လိုက်ကြတယ်ဒီတော့နောက်ဆုံးမှာလဲလဲတရားအသက်ခံရပြီ28နှစ်လောက်ကြာပြီးတဲ့နောက်မှာကြာမှာရဲတွေကခရီးကိုဖမ်းလိုက်ကြပါတယ်ဒါတော့သူ့ပုံမှာနောက်ပြီးတော့ရဲတွေကသူ့ကိုယုံတင်လိုက်တယ်ပြီးတော့အပြစ်ရှိကြောင်းထင်ရှားတဲ့အတွက်ကြောင့်ခရီးဟာထောင်နဲ့12နှစ်ကြာပါတယ်လူသက်မှုအတွက်ထောင်နဲ့12နှစ်ပဲကြာပါတယ်နောက်တစ်ခုရှိတာကဒီလူသက်မှုမှာခရီးတယောက်တည်းလောက်တာမဟုတ်ဘဲနဲ့သူ့ယောက်ျားဖြစ်တဲ့မောင်မောင်လေပေါင်ပေါင်ပတ်သက်နေနိုင်ပါတယ်ဘာလို့လဲဆိုတော့နောက်ကနေအကျိုးကိုင်တဲ့လူဖြစ်နိုင်တယ်ဒါပေမဲ့ရဲတွေဘက်မှာဒီကိစ္စထဲမှာမောင်မောင်ပါဝင်ပတ်သက်နေကြောင်းတက်တည်ခိုင်းရမှာမရှိဘူးမရှိတဲ့အတွက်ကြောင့်မောင်မောင်တို့ဒီလူတက်မှုနဲ့ပတ်သက်ပြီးတော့အရေးယူနိုင်ခြင်းမရှိခဲ့ပါဘူးဆိုတော့ဇလန်းကတော့ဒါပါပဲအားလုံးပဲကြည့်ပြီးကျေးဇူးပါ